ရုံတက်တက်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရာယုံကြည်မှုတစ်ခုကိုစောစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တို့ကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ရဲ့ခီးစဉ်က Frankfurt ကနေတဆင့်ကျွန်တော်အင်္ဂလန်မရောက်ခင်ကြားတဲ့နိုင်ငံလေးဘယ်နိုင်ငံလေးတွားခဲ့ဆိုတဲ့အကြောင်းအရာလေးကျွန်တော်မျှဝေပြီးမှဖြစ်ပါတယ်ဂျာမနီနိုင်ငံကနေထွက်ခွာလာကြတဲ့ကိုဆိုင်နဲ့ကိုအောင်တို့ကတော့တက်တက်ကြွကြွပဲခီးဆက်နေကြပါတယ်။ဂျာမနီနိုင်ငံဖရန့်ဖို့ကနေထွက်ခွာလာပြီးသူတို့ဦးတည်မောင်းနေနေတာကတော့လူစင်ဘတ်ဆိုတဲ့နိုင်ငံစီကိုပါလူစင်ဘတ်ဆိုတဲ့နိုင်ငံကတော့ဘယ်လ်ဂျီယမ်ပြင်သစ်နဲ့ဂျာမနီတို့ဝန်းရံထားတဲ့ဥရောပနိုင်ငံငယ်လေးပါလူစင်ဘတ်နိုင်ငံဟာအရှေ့တောင်ဘက်မှာရှိပြီးမိုးဆယ်မြေဝမ်းဒေသအရှိတ်ဘက်မှာရှိတဲ့မော်လတော်ဒေသကကြောက်တုံးကြောက်နဲ့မြောက်ဘက်ကသဘာဝပန်းခြံတွေအာဒန်စ်သစ်တော်တွေနဲ့အတူသဘာဝအတိုင်းခန်းစားရစေမယ့်ကြီးလက်ဆန်တဲ့နိုင်ငံလေးဖြစ်ပါတယ်။လူစင်ဘတ်မြို့ဟာဆိုရင်လူစင်ဘတ်နိုင်ငံရဲ့မြို့တော်ဖြစ်ပြီးအလေခေတ်ကလေးကတည်ရှိခဲ့တဲ့မြို့ဟောင်းဖြစ်တာကြောင့်လည်းကြော်ကြားပါတယ်။လူစင်ဘတ်မြို့ဟာ LCT နဲ့ Petrus မြစ်တို့ရဲ့မြစ်ဆုံမှာတည်ရှိပြီးအနောက်ဥရောပအလဲဘက်မှာတည်ရှိတာလည်းဖြစ်ပါတယ်။ area စတူရန်မိုင်အဖြစ်19.8 ခွန်စတူရန်မိုင်ကျဲဝန်းပြီးလူဦးရေအဖြစ်တော့တက်သိန်းကျော်နေထိုင်လျက်ရှိပါတယ်လူစင်ဘတ်လေးကိုကျွန်တော်ဝင်လေတယ်လူစင်ဘတ်မှာလည်းဂျိုဒီယာမှာနေွားတဲ့မိတ်ဆွေတယောက်ရှိတယ်ဘာစကာသူကပြင်တစ်ကကျွန်တော်ကိုထားခဲ့မယ်နဲ့ပြင်တစ်နဲ့ဆိုလူစင်ဘတ်တိတ်မဝေးဘူးတဲ့သူကနေဆက်လေးနားမှာနေတယ်လို့ကျွန်တော်တို့ပြောတယ်အဲ့နားမှာတွားလေစရာမြို့ဟောင်းလေးလည်းရှိလိုက်ပြမယ်ဆိုပြီးတော့နေဆက်လေးမှာလာကြိုးရကျွန်တော်လူစင်ဘတ်မှာမြို့တစ်နဲ့မြို့ဟောင်းဖက်ပုံစံမျိုးပေါ့နော်ဒီဘက်က develop လုပ်ထားတဲ့ဟာနဲ့ဒီဘက်ကသူတို့ UNESCO site တွေပါလုပ်ထားတဲ့ဟာလေးရှိတယ်ဆိုတော့အဲ့ဒီဘက်ကိုတွားလေတာအဲ့မှာလမ်းလေးကတော်တော်လှရတယ်ဗျကိစမိတ်ကလူစင်ဘတ်မှာခီးသောဧည့်သည်တွေအများဆုံးလာရောက်ကြတဲ့နေရာတစ်ခုပါပထမဆုံးမြေအောက်ဥမင်တွေကတော့စပိန်တွေလွှမ်းမိုးခဲ့တဲ့1644ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီးနှစ်ပေါင်း40ကြာပြီးတဲ့နောက်ပြင်သစ်စစ်ဘက်ဆိုင်ရာအင်ဂျင်နီယာလည်းဖြစ်ခံတပ်တည်ဆောက်သူလည်းဖြစ်တဲ့ဘော့ပန်က23ကီလိုမီတာရှိတဲ့ပြကမ်းတွေကိုတိုးချဲ့တည်ဆောက်ခဲ့ပါတယ်အဲဒီနောက်မှာလက်ကျိတ်ခန့်တိုးချဲ့မှုပြုလုပ်ခဲ့ပြီးတော့1933ခုနှစ်မှာဘိုဂန်ပါတစ်ကိစမစ်ကိုအများပြည်သူလာရောက်စေနိုင်မှုအတွက်ဖွင့်လှစ်ခဲ့ပါတယ်။ခန့်တပ်မြို့ရိုးများနဲ့မြို့ဟောင်းရဲ့စိတ်ဝင်စားစရာကောင်းမွန်တွေကိုကမ္ဘာကစိတ်ဝင်စားခဲ့ပြီး1944ခုနှစ်မှာတော့ UNESCO အသိအမှတ်ပြုကမ္ဘာအမွေအနှစ်နေရာအဖြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်။နိုင်ငံတွေပေါ့နော်ဒါပေမဲ့သူတို့တွေရဲ့ policy တွေကလည်းအရန်ကို strong ဖြစ်တဲ့နိုင်ငံတွေပါဒီ corporate ကြီးတွေယုံဖွင့်ထားတာတွေအစားပြီးတော့ Europe visa နဲ့ပတ်သက်ပြီးသူပြောပြတယ်ရှန်ဇန် visa ရှန်ဇန် visa ဆိုတာအဲ့နားမှာရှိရွာလေးတရွာရဲ့နာမည်လားမသိအဲ့ဒါလေးယူပြီးတော့အဲ့ဒါလေးစဖြစ်လာတာပေါ့နော်ရှန်ဇန် visa ဆိုတာလေကျွန်တော်လည်းမသိပါဘူးပြောပြမှသိတာအဲ့ဒါဟုတ်တယ်အဲ့ဒါလေးကတကယ်ထူးထူးခြားခြားလေးပါအဲ့ဒါကျွန်တော်တို့လူစင်ဘက်မှာတော့ခဏပဲနော် coffee တောက်မုံလေးပါလေးပဲစားပြီးကျွန်တော်တို့ Belgium ဘက်ကိုကျွန်တော်တို့ဆက်ထွက်တယ်Hi guys,
Bye. Super nice to meet you. Huh? Yeah. Okay. We'll see you again in Asia or somewhere. Yeah. Thanks for showing us around. Okay, bye. ขอบคุณครับ คนครับ Minglada. မင်္ဂလာပါ ဘယ်ဂျီယံနိုင်ငံဟာဆိုရင်လည်းအနောက်ဥရောပနိုင်ငံဖြစ်ပြီးအလဲခေတ်ကလေးကတည်ရှိခဲ့တဲ့ရန်နန်းဆက်ပြည်သူ့ကာလက်ရာတွေနဲ့မြို့တွေကြောင့်ကြော်ကြားတာလည်းဖြစ်ပါတယ်။ဒါ့အပြင်ဘယ်ဂျီယံမှာယူရိုပယူနီယံနဲ့နေတိုးတို့ရဲ့ဌာနချုပ်တွေလည်းတည်ရှိပါတယ်။ဘယ်ဂျီယံဟာအကျယ်ဝန်းအပြင် area စတူရမိုင်ပေါင်း17.8ကိုစတူရမိုင်ခန့်ကျယ်ဝန်းပြီးလူဦးရေ17တန်းကျော်နေထိုင်နေရှိပါတယ်။စိတ်ဝင်စားစရာအပြည့်နဲ့ဘယ်ဂျီယံမှာဘယ်နေရာတွေကိုတွားရောက်လဲပတ်ဖြစ်မလဲဆိုတာကိုတော့အတူလိုက်ပါကြည့်ရှုလိုက်ရအောင်နော်။ Belgium ကဥတည်ရဲ့နေရာတော့ကျွန်တော် Brussels နားဝင်းကျင် ဟုတ်တယ် မြို့ရဲတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့အဲ့နားမှာရှိတဲ့ကျွန်တော်တို့မိတ်ဆွေတယောက်ကကျွန်တော်တို့ကို invite လုပ်တာ ဟုတ်တယ်အချို့လမ်းကြောင်းမှာကျွန်တော်တို့မြန်မာမိသားစုတွေမြန်မာတငယ်ချင်းတွေပေါ့နော် online နဲ့တီးကြတဲ့လူတွေရောတငယ်ချင်းတွေကလည်းအဲ့လိုကျွန်တော်တို့အမြဲတမ်းခေါ်တယ်ဆိုတော့မခိုင်စာနီလို့စပြီးတော့ခေါ်တာအဓိကတော့ကျွန်တော်တို့ email တောက်လျှောက်ပို့တယ်ဟင်းတွေလည်းအများကြီးချက်ထားရတော့ရေခဲတစ်တာကြီးပါဓာတ်ပုံရိုက်ပြီးတော့ပို့လိုက်တာအဲ့မှာမုံရင်းခါလည်းဘာတော့ तू ကလည်း key set ထွက်မှာဖြစ်တော့ကျွန်တော်တို့ရောက်မဲ့အချိန်နဲ့ तू မရှိမဲ့အချိန်ဖြစ်နေ तू ကဒီချက်ထားဟာလေ तू နောက်တဲ့တငယ်ချင်းတယောက်လွဲခဲ့ပြီးတော့ကျွန်တော်တို့သူကအဲ့ခံမယ်ဆိုပြီးတော့သူကစီစဉ်ထားတာ ကျွန်တော်တို့ချက်ထားတဲ့ဟာကြီးအများကြီးပဲအဲ့ဒါတွေကိုမက်မော်ကြီးကို तू ကလက်တွဲပြီးပေးခဲ့တယ်မက်မော်ကလည်းကျွန်တော်တို့เนี่ยအဲ့တော့မှစပြီးတော့တည်တာ ဟုတ်တယ် မက်မော်ရဲ့အိမ်ကဘယ်နေရာဘလို့သွား तू ကပုံတပုံရိုက်ပြီးတော့ ပုံလေးဆွဲပြီးတာဟုတ်တယ်ဒါပေမဲ့ကျွန်တော်လည်းတစ်ခါမှမရောက်ဘူးလေဆိုအဲ့နားမှာကြော်သွားတယ်ကျွန်တော်သွားရှာတယ်ဟုတ်တယ်ကြော်တော့အောင်ကျော်ဝင်းက GPS ကလည်းပြတာလည်းကြော်နေပြီဆိုတော့အမြဲတမ်းကျွန်တော်ကမိတ်ဆွေတယောက်နဲ့တွေ့တော့မယ်ဆိုမှတ်တရလေးဖြစ်အောင်ဗီဒီယိုလေးအမြဲတမ်းရိုက်ထားတာတော့ကင်မရာလည်းကိုလေး ready ဖြစ်တော့ဒီဘေးကလည်းဟိုလက်ကလည်းကင်မရာကန်ပြီးတော့ဆိုင်ကယ်ကို꿰အဲ့တော့ဆိုင်ကယ်နဲ့ကင်မရာနဲ့ clash နဲ့ဒုက္ခရောက်ပြီးတော့လမ်းလည်မှာလဲပါလေရောလဲပါလေဆိုရင်ဒီမမော်ရိုစီရောက်သွားတာ Rico လေဟိုဘက်က Question that say. Hello Hi မတူရဲ့သူ့အမျိုးသားရဲ့နောက်သူတားလေးနဲ့သမီးလေးပေါ့နော်သူတို့တွေအရင်တွေပဲကျွန်တော်တို့မာနေ ဟုတ်တယ်ဘယ်ခံချက်ချင်းအကျွန်တော်လည်းအဝတ်စားတွေချက်ချင်းပေးသူလျှော်ထားပေးမယ်အမျိုးတွေကိုကျွန်တော်ကအရင်အားနာတာတောက်လျှောက်ကိုယ့်ကိုလျှော်လာတာဒီမှာကျ set နဲ့ဘာနဲ့ဆိုလျှော်လိုက်ပါအမမမော်ရလဲကျွန်တော်တို့ဒူလဲချက်ကျွေးရမှာပန်စာနီလို့ထားခဲ့တဲ့အုံခေါက်ဆွဲတွေရောဟင်းတွေရောအများကြီးပဲကျွန်တော်တို့အမှအများကြီးပဲစားရတယ်အရင်ကျေးဇူးတင်တယ်အဲ့လိုပဲကျွန်တော်တို့ ဟုတ်တယ် ဟိုဝိုင်းပြီးတော့အခန့်ကြတော့လေလုံးဝလိုလေသေးမရှိအောင်ခီးထွက်သွားတာတော့မှတေချအောင်လို့စီစဉ်ပေးခဲ့မှခိုင်စာနေလို့တကယ်ကျေးဇူးတင်တယ်ကျွန်တော်တို့အမှမမော်ရလဲဒီနားမှာတကယ်ရှင်းအောင်ဖျားကြောင်းရရှိတယ်တော်လဲရင်သွားလဲပေါ့နော်ကျွန်တော်မနေ့စောစောထားပြီးတော့အမှကျွန်တော်လည်းဖျားကြောင်းမှာကျွန်တော်သွားလဲတယ်ဆိုအဲ့ခဏဝင်ပါအဲ့ဟာ ဖြစ်နေတယ်အဲ့မှာစန်တာလို့ရေးထားတဲ့နေရာလေးရှိရလေ အဲ့ညာဘက်ကိုသွားမှာ ညာ police လည်းရှိရအဲ့နာမှာကျွန်တော်တင်ဟောတော့မှထင်တယ် ကျွန်တော်ခုရှေ့ဟောင်းကဖျားကြောင်းလေးဒီ Brazil Belgium မှာရှိရပါတော့ Brazil တော့ကျွန်တော်မြောက်ဒီအဲ့နာကမမော်လို့လည်း recommendation ပေးထားတော့မဇာနီလို့အဲ့လာရှာတာခဏတော့ကြော်သွားတယ် GPS ကလည်းကျွန်တော်မသုံးထားအောင် GPS တော့နောက်မှကြံခဲ့တော့ကျွန်တော်ကျန်တော့ပါမယ်ဖျားကြောင်းလေးကတကယ်ရှေ့ဟောင်းဖျားကြောင်းလေးပါနော်ဒီနေရာလေးတော်တော်လာပါတယ်ဒီမှာဆိုဒီလမ်းလေးတကယ်ရှေ့ဟောင်းလမ်းလေးကားသွားလာတော့နည်းနည်းလေးပဲရှိပါတယ်ဆိုတော့အခုကျွန်တော်ဖျားကြောင်းဘက်ကိုပြန်သွားမယ်
Nice smell. Floor in the mother room, and on the first floor you take the bridge of going outside. the one. Yes, Yeah, the bridge. yeah, So I give you 2 maps. You can keep it okay. like a souvenir. Okay. Thank you so much. So it's this way. Okay. Thank you. Nice Thank you. visit. Thank you. Thank you. Bye. Bye. အခုကြောင့်ပြန်ကြောင်းနဲ့ရောက်လာပါပြီ။ဘာဖြစ်သွားလဲဆိုတော့ယွန်ဂျီကတယောက်ကို9ယူရိုနော်။သူချက်ဒါမဲ့ဘယ်ကလာလဲလို့ပြောလိုက်တာ ਨੇ အဲ့ဆိုရင်တော့ထူးထူးခြားခြားပဲဆိုပြီးတော့ကျွန်တော်အနေနဲ့လက်ကားပဲဝင်လိုက်တော့ပါတယ်။ဆိုပြီးတော့ကျွန်တော်လက်ကားပေးဝင်နိုင်အခုတယောက်ကိုချက်မပေးရပါဘူးခင်ဗျာ။အားလုံးနော်သဘောကောင်းကြရတယ်ဒီမှာ။အဲ့အော်ပြီးတော့ Okay 1146ကစာဦးလေ 1146 တော့တော့ရှိသူတို့သုံးနေတာ ပြန်မပြေ ဘယ်လ်ဂျီယံမှာပထမဆုံးရောက်ရှိခဲ့တာကတော့ Velas ကျောင်းတိုက်ပါ Velas ကျောင်းတိုက်ဟာ Olonius ရဲ့အဓိကအမွေအနှစ်တစ်ခုဖြစ်ပြီး Velala ပဲမြို့မှာတည်ရှိတဲ့ရှေးဟောင်း Sister စီယံကျောင်းတိုက်လည်းဖြစ်ပါတယ်။ဒီကျောင်းတိုက်ကို1146ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီး1996ခုနှစ်မှာတော့စွန့်ပစ်ခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးဒီကျောင်းတိုက်နေရာဟာအပျက်စီးများအဖြစ်စတင်ပြောင်းလဲခဲ့ပါတယ်။အခုဖျားကြောင်းလည်းတော်တော်နှံ့သွားပြီနော် ဒီလားဆက်တယ် ဒီလာရှင်များလည်းဟိုသူလွန်ခဲ့တဲ့နှစ်1000 1000နီးပါးပေါ့ 1000နီးပါးလောက်ကသူ့ရဲ့ဒီမှာခန္ဓာမူလေးပြီးတော့အဲ့ခက်ကတူတူပါလေဘာလို့နည်းနည်းပဲကျန်တာနော်ဒါပေမဲ့အများကြီး management နဲ့ system တွေတော့ကောင်းတယ်ကျွန်တော်တို့ဒီအမှ basement လုပ်တဲ့အားလေးအခုနောက်ကိုဆိုင်ပြောပြတယ်ဒီအားကြီးမတည်ခင် drainage system ကိုအရင် design လုပ်တယ်ပေါ့နော်ကျွန်တော်ဝင်လာတယ် museum entrance နားမှာကျွန်တော်ပါရှိရရေတလက်နဲ့ပေါ့ ရေတလက်နဲ့ ရေအားသုံးတဲ့ဟာလည်းရှိတယ်သူတို့ဒီမှာဟိုအရာစားဟို livestock တွေမွေးတာအစားဒီအကောင်တွေတိရစ္ဆာန်တွေသူတို့ဒီမွေးတာအစားပေါ့နော်အရောက်နေကြပါလေ သူဒီထဲကိုချီလီရောက်ဖို့အတွက်သူဒီစမ်းချောင်းရင်သစင်ကြီးကိုအဲ့ခက်တုံးထွင်ခဲ့တဲ့ hydraulic system နဲ့သူရေကိုတွန်းပို့ပြီးဒီဖျားကြောင်းနဲ့ဟုတ်ဒီထဲတော့အများကြီးပါပဲကျွန်တော်တို့ဒါနည်းနည်းဖတ်ရတဲ့အချိန်တွင်းမှာပဲတီးလိုက်တဲ့အကြောင်းအရာတွေပါဒီချက်ပို့ပြီးနည်းနည်းပါကျွန်တော်ပြောရတဲ့လွဲမားတာတွေလည်းပါနိုင်ပါတယ်ဆိုတော့ဘာပဲဖြစ်ပါဒါတုံတောင်ကျွန်တော်တိုးစီလည်းမလာတဲ့နေရာပါညာပါဖြစ်ဆိုတော့ processor နဲ့တော့45မိနစ်လောက်ပြီးတော့လိုပြီးတော့နေရအဲ့တော့ဒီနေရာတိတ်မလာဘူးပေါ့နော် ဆိုတော့ဒါလေးကမမော်မဇာလို့ recommendation ပေးလိုက်တာ အပြင်မှာပို့ပြီးတော့ဟိုကြီးကျယ်ခမ်းနားတယ် နဲ့ကိုမျိုးလုံးနဲ့ ကိုမျိုးလုံးနဲ့မြင်ရတာတော့ပို့ပြီးတော့ဟာဖြစ်တာပေါ့နော်ဒါပေမဲ့ဟိုကျွန်တော်လည်းစူးစမ်းပြီးတော့တစ်ချက်တော့စိုက်ကြည့်တာပေါ့ ဟုတ်ဟုတ်ကျွန်တော်အမတ်တရားလေးပါဒါလေးပဲရှိမှာကျွန်တော်အခုလက်ရှိဟိုဟာဒီနေရာလေးကိုလေးလာပြီးပါပြီကျွန်တော်ဘယ်နေရာဆက်သွားမလဲဆိုတော့ဟိုကဲဆက်ကြည့်ပါဦးခင်ဗျာ Waterloo မြို့ကိုရောက်ရှိပြီဆိုတော့အားလုံးရင်းနှီးနေတဲ့ Waterloo မြို့အကြောင်းကိုပြန်လည်ပြောပြပေးချင်ပါတယ်။ Waterloo မြို့ကတော့ဘယ်လ်ဂျီယံနိုင်ငံရဲ့တောင်ပိုင်းမှာရှိတဲ့မြို့ဖြစ်ပြီးတော့1815ခုနှစ်ကနပိုလီယံဘုရင်နောက်ဆုံးစစ်ရှုံးခဲ့တဲ့နေရာဖြစ်တာကြောင့်လည်းလူသိများကြော်ကြားပါတယ်။
အဲ့ဒီပတ်ဝန်းကျင်မှာလည်းနပိုလီယန်ဂုံပေါ့နော်သူကထိမ့်မှတ်နေနဲ့သူတို့လှုပ်ထားတဲ့ဒီအာဇာနီဂုံပုံစံမျိုးပေါ့နော်ကျွန်တော်တင်တာအဲ့ပုံစံမျိုးလေးဆိုတော့အဲ့ဒီမှာကျွန်တော်သွားတော့အမြောက်လေးထုနေကြတာလေရော ကျွန်တော်တို့ကထုံးစံတိုင်းပေါ့နော်စိုက်ကယ်ကလည်းပစ္စည်းကလည်းပါအဝေးရလည်းရှော့မှာဆိုကျွန်တော်တို့ကအဲ့ဒီအစင်ပြေးနေတာမှာရက်ထားပြီးတော့နှစ်ယောက်စကားပြောနေတာပေါ့နော်ရုပ်တရက်ဒုံးနေပဲအနောက်ကနေတိုးပါပေါ့နော်လန့်သွားတော့ဘယ်လိုလဲအနောက်ကမြောက်ပြည့်တယ်ပိုးရှိတော့ကဒီသူတို့ခေတ္တကသုံးခဲ့တဲ့ပုံပေါ့နော်အမြောက်တွေပြစ်တယ်သူတို့စီကအဲ့ဒီတော့ကဒီရဲစစ်သားပေါ့နော်စစ်သားတွေရဲ့ဝတ်စုံနဲ့ဝတ်ပြီးတော့သူတို့ကအမှတရုတ်ပြန်ပြနေပါလေဟုတ်တယ်လေးလာတဲ့လူတွေကပြန်ပြီးတော့ကြည့်လို့ရအောင်ဆိုပြီးတော့အဲ့ဒါလေးလုပ်ထားတာပေါ့နော်အဲ့ဒီခေတ်နေထိုင်ဝတ်စားဆင်မှုတွေနဲ့အတူတည်းဒီစီခင်းတာလေးဘယ်လိုလဲဆိုတော့တရုတ်ပြပုံစံမျိုးလေးပေါ့နော်အဲ့လေးလာတဲ့လူတွေလုပ်ပြတာတက်လေကျွန်တော်တို့ကတော့အပြင်ကနေပဲလမ်းတွေ့လိုက်တာဒါပေမဲ့ကျွန်တော်ပစ္စည်းတွေကလည်းဆိုင်ငယ်ကလည်းအပြည့်တင်ထားတော့ကျွန်တော်ဆိုင်ငယ်ထားပြီးတော့ဆက်မတက်ချင်တော့အဲ့လောက်ပဲကျွန်တော်ဝင်ပြီးတော့ဆက်လာခဲ့တာအဲ့ဒါပြီးတော့ကျွန်တော်တို့ဒီနယ်သာလန်ဘက်ကိုပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ကြီးတက်ဖို့လုပ်တယ်ကျွန်တော်တို့ဒီရက်ပိုင်းနေကြတော့လန်ဒန်ကိုဝင်ရမယ့်ရက်ကိုကျွန်တော်တို့က fix လုပ်ထားပြီဆိုတော့ကျွန်တော်တို့မြန်မာပြည်ကလာတဲ့ကျွန်တော်တို့ရဲ့မိသားစုဝင်တွေရှိတယ်အဲ့တော့သူတို့နဲ့ပေါ့နော်တွေ့မဲ့တငယ်ချင်းနေလဲဆိုကျွန်တော်တို့ကတိတ်ကိုကျွန်တော်တို့ fix လုပ်ထားတယ်သူတို့တွေအဆင်ပြေမဲ့ရက်တွေအဆင်ပြေမဲ့ရက်ဆိုအားမဲ့ရက်တွေပါဆိုတော့ဒီရက်ပိုင်းမှာသွားတဲ့ဟာတွေကတော့အားလုံးကတရက်နဲ့တက်ကတော့အရန်တော့မြန်သွားတာပေါ့နော်ကျွန်တော်တို့ schedule တွေဝင်အောင် schedule ဝင်အောင်ပဲမောင်းနေရကျွန်တော်တို့တွေဂျာတီဂရုကလည်းမစိုးနည်းနည်းလေးနေပဲပြန်ထွက်လာပြီဖြစ်နေပြီကျွန်တော်တို့တောက်လျှောက်မူးရည်တဲ့မောင်းတဲ့ဟာတွေကဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့နောက်ဆုံး level လောက်ဖြစ်သွားတယ်ဆိုတော့နယ်သာလန်ကိုကျွန်တော်တို့ဒီဘယ်ဂျီယမ်နေကူးလာတာပေါ့နော်မော်တော်လို့ရဲ့မြန်မာတူရှုကိခီးစင်မှာတနိုင်ငံပြီးတနိုင်ငံခီးဆက်ခဲ့ရင်းနဲ့အခုဆိုရင်တော့နယ်သာလန်နိုင်ငံကိုရောက်ရှိလာပါပြီ။နယ်သာလန်နိုင်ငံကတော့ဥရောပအနောက်မြောက်ပိုင်းကနိုင်ငံဖြစ်ပြီးပြပြလေးနဲ့လှပတဲ့တူမြောင်တွေဂျူလစ်ဘန်ကင်တွေနဲ့လေယာဉ်ဟက်တွေကြောင့်လည်းထင်ရှားကြော်ကြတာပါ။နယ်သာလန်မှာတော့ဖရန့်ဖို့မှာတော့မစုံတွေ့ခဲ့ရတဲ့တငယ်ချင်းဝစ်ပြည်နဲ့စုံတွေ့ဖို့အကြောင်းဖန်လာခဲ့ပါတယ်။နယ်သာလန်မကူးခင်မှာတော့ခင်ဗျားရဲ့တငယ်ချင်းကဂျာမနီနဲ့နယ်သာလန်ရဲ့ခြားတဲ့ကမြို့လေးကိုရောက်နေတာပေါ့အဲ့ဒါနဲ့သူကအဲ့ကိုလာခဲ့မယ်တဲ့အဲ့တော့ကျွန်တော်တို့ကခုနနပိုလီယန်ကုန်းကထွက်ပြီးတော့နယ်သာလန်ဘက်သွားဘော်ဒါကျော်ပြီးချင်းပဲအဲ့ဒီမှာကျွန်တော်တို့ဟိုဟာလေးရှိတယ်မြို့သေးသေးလေးအဲ့မြို့ကသူက shopping ပေါ့နော်သူတို့ဒီဥရောပရဲ့ဒီ destination တစ်ခုလောက်ကိုသူကလုပ်ထားတယ်သူတို့ဒီ duty free ပေါ့အဲ့မှာကျွန်တော်တို့ဝင်သွားချင်းနဲ့အမှကားရည်လည်းအများကြီးမြို့လေးကသေးသေးလေးလို့ပဲပြောတာကားပါကင်လေးဆိုလည်းအကြီးပဲကားရည်လည်းပြီဟာကျွန်တော်တို့စဉ်းစားနေပေါ့နော်လူတွေက shopping bag တွေနဲ့အိတ်တွေနဲ့ထွက်လာကြတယ်လိုင်းတွေကူးနေကြကျွန်တော်တို့စတွေ့တာပေါ့ဆက်ပြီးနယ်သာလန်မှာစပြီးကျွန်တော်တို့အဲ့ဒီမြို့လေးနဲ့စဝင်နေတာသိထားမိတာစပိန်တွေရမ်းများသွားတယ်ဟုတ်တယ်စပိန်တွေကနေရာတကာပဲစပိန်ရဲ့ဥပဒေရတယ်တော်တော်လေးတင်းကျပ်တာပေါ့နော်အဲ့တော့ကျွန်တော်တို့တွေလည်းစန်တိုဝါလေးနဲ့ကျွန်တော်တို့လည်းအခုနတကယ်ချင်းဝီပီပြောတဲ့နေရာလေးကျွန်တော်တို့လိုက်ရှာတော့နောက်ဆုံးတော့ကျွန်တော်တို့အဲ့ city square လေးမှာကျွန်တော်တို့သွားပြီးတော့တွေ့တယ်သူလည်းတော်တော်ပြောနေကျွန်တော်တို့ပြန်တွေ့ဟုတ်တယ်ဒီဟာပြီးလည်းကျွန်တော်တို့ဆက်သွားရင်လည်းပြန်တွေ့ဖို့ကတော်တော်ခဲရင်သွားပြီဆိုတော့ဒါပေမဲ့တစ်ပတ်စလုံး adjust လုပ်လိုက်တော့ပြန်တွေ့သွားတယ်Too much sun on the other side. Can you see our face? The video. On the main street, and here opposite is the petrol station. Okay. Or you need to go this way. Yeah, I need to go this way. Okay. Let's keep in touch. Bye-bye. So အဲ့မှာဝီပီနဲ့ကျွန်တော်တို့ကမမရဒီဆိုင်ရဲ့ခီးစဉ်ကိုစပြောနေကြတယ်ဆိုတော့လွန်ခဲ့တဲ့ကျွန်တော်4 5 6နှစ်လောက်ကနေဟာအဲ့တော့ကျွန်တော်တို့ပြောတာပေါ့နော်ဒီစီကိုသွားမယ်ဆိုပြီးပြောတာဆိုတော့မင်းတို့တကယ်ဖြစ်သွားပြီဘာညာပေါ့သူလည်းကျွန်တော်တို့အများကြီးဝမ်းသာတာပေါ့ကျွန်တော်နော်ဝေးဒီဘိုဒိုတို့တောက်ရှောင်းမှာတွေ့နေ Richard ကလည်းသူ့အိမ်လာတဲဖို့ကျွန်တော်ဖိတ်ခေါ်ထားတယ်ဖိတ်ခေါ်တော့ကျွန်တော်လမ်းကြောင်းတင်နေတယ်ကျွန်တော်ကသူစီဝင်ရမယ်ဆိုတော့ကျွန်တော်အဲ့မှာဝီပီနဲ့ညနေဆောင်လေးမှာကျွန်တော်လက်ဖေးဒီတော့နော်ဒါသူတို့စီမှာတောက်တဲ့လက်ဖေးပုံစံမျိုးအဲ့လိုလေးတောက်ပြီးတော့ကျွန်တော်လည်းခီးဆက်ခဲ့တာဝစ်ကီနဲ့ပျော်ပျော်ရွှင်ရွှင်တွေ့ဆုံခဲ့ပြီးတဲ့နောက်မှာတော့နော်ဝေနိုင်ငံမှာစုံတွေ့ခဲ့တဲ့ဝါသနာတူမိတ်ဆွေရစ်ချက်ရဲ့ဖိတ်ခေါ်မှုကြောင့်ရစ်ချက်ရဲ့အိမ်မှာတွားရောက်တဲ့ခုဖြစ်ခဲ့ပါတယ်
Richard စီရောက်တော့ကျွန်တော်ည9နိုင်ခွဲ9လောက်တောင်ဖြစ်သွားပြီ ဟုတ်တယ် အဲ့မှာသူလဲကျွန်တော် pinpoint ပို့ထားတော့သူနဲ့သူ့မျိုးသမီးနဲ့စောင့်နေတာမချစ်စရာခွေးလေးကလည်းကြိုက်ပါတော့ခွေးလေးကြားလည်းကျွန်တော်ကလည်းသူမြအောင်ကြောအဲ့မှာသူလည်းရမ်းပျော်ပြီးတော့မှမလီဖက်လဲတဲ့ခင်ခွေးသူမျက်နှာကိုရက်တာမျက်နှာကိုပို့ဝင်းလာအောင်ကြောဝင်းဖြစ်သွားအဲ့မှာအဲ့နဲ့သူ့အိမ်မှာငေါတခါတော့မဟုတ်တယောက်တခါအိပ်ရတာပြီးတော့ကျွန်တော်တို့ dinner စားပြီးတော့ကျွန်တော်လည်းအေးစစ်စကားပြောတော့ What a coincidence. Hello. You can put it later there. Yeah. Hey. Hello, I'm Dom. Very good. Yeah, nice to meet you. Yes, nice. Very meet Richard on the road. Yes, you're welcome. Yeah. Like me Okay baby You guys okay နောက်ပြီးတော့နောက်တစ်မိနစ်မှလည်းAC ပဲ breakfast စားပြီးတော့မှတပုံနေတွေ့ရိုက်ကြတေချာလေးနှုတ်ဆက်ပြီးတော့သူ့ကိုလည်းဖိတ်ခေါ်ပါတော့သူလည်းသူ့မျိုးသမီးနဲ့လာဖို့သူစိတ်ကူးရှင် ဟုတ်တယ်ဆိုင်ကယ်နဲ့လာသည်ဖြစ်ဖြစ်ရိုးရိုးလေးနဲ့ပဲလာသည်ဖြစ်ဖြစ်လာခဲ့ကျွန်တော်တို့ဘက်မှာကျတော့သူတို့နဲ့ပုံစံချင်းတော့မတူဘူးပေါ့သူတို့စီမှာတော့ဒီ civilization ဘက်ကိုဥတည်ပြီးတော့အစာအုပ်တွေပါအများကြီးကြီးစားရရှိတယ်ကျွန်တော်ဘက်မှာကျ nature ပေါ့နော် nature ကျွန်တော်တို့တောတောင်ရှိမယ်ရှေးဟောင်းဒီမြို့တွေလည်းရှိမယ်ပင်လယ်တွေလည်းရှိမယ်အစားအသောက်တွေလည်းပေါ်တယ်ပေါ့နော်အဲ့အကြောင်းတွေပြောပြသူတို့ကလည်းရမ်းစိတ်ဝင်စားတယ်ဘာလို့ဆိုတော့လူတော်များများကကျွန်တော် Thailand ကိုသိကြတယ်မြန်မာဆိုရင်တချို့ဆိုမသိကျွန်တော်တို့ next to Thailand ဆိုပြောရတာပေါ့နော် ဟုတ်တယ် အဲ့တော့ဒီ Richard တို့ကလည်းအဲ့လိုပြောကြတော့သူတို့ကလည်းအရင်စိတ်ဝင်စားတယ်အဲ့တော့သူလည်းတစ်ချိန်ချင်းပေါ့နော်လာမယ်ဆိုပြီးတော့ကျွန်တော်တို့ လာမှာပါလမ်းမှာတောက်လျှောက်ကျွန်တော်ဖိတ်တမျှလူတွေအကုန်လုံးကလာဖို့စိုင်းပြနေကြလူတွေကြီးပဲကျွန်တော်တို့နိုင်ငံရဲ့ကျွန်တော်ရဲ့ promotion လုပ်ထားတာလေးကလည်းကိုယ်လည်းအဲ့တဲ့ခုံဝင်နေဗျာအဲ့တဲ့လေးလာရင်တို့လိုက်ဖို့တို့တွေကျင်းတတ်တယ်ဆိုရင်ကိုယ်လည်းပြောတာပေါ့နော်အဲ့မနေ့မှာပဲကျွန်တော် Richard ကိုနှုတ်ဆက်ပြီးတော့ကျွန်တော်ဒီ Norway တုန်းကမှာ Norway Peace Center မှာတွေ့ခဲ့တဲ့ကျွန်တော်ရဲ့တငယ်ချင်းဖြစ်လာတဲ့ထွန်းတိုက်ညီလေးထွန်းတိုက်ရဲ့အိမ်ကိုသွားရှာရစ်ချက်တို့မိသားစုကိုနှုတ်ဆက်ပြီးမှတော့ဆက်လက်ခီးနေခဲ့ကြပါတယ်။ဦးတီမောင်းနေနေတာကတော့လူတင်ဘော့စ်မြို့ပါ။လူတင်ဘော့စ်မြို့မှာလည်းနော်ဝေနိုင်ငံက Nobel Peace Center မှာစုံတွေ့ခင်မင်ခဲ့တဲ့မြန်မာလူမျိုးထုံးတိုက်စီကိုဝင်ရောက်လည်ပတ်ခဲ့ပါတယ်။Morning ပါ Morning. ကျွန်တော်တို့Holland Netherlands နိုင်ငံကိုရောက်ပါပြီကျွန်တော်တို့ Amsterdam ဘက်ကိုဦးတည်သွားနေရပါတော့အခုကျွန်တော်တို့Norway မှာပဲကျွန်တော်တို့ Peace Center မှာပေါ့နော်ကျွန်တော်တို့ကြည်နေနေကျွန်တော်တို့ ਨੇ တွေ့တဲ့မြန်မာမိသားစုလေး မြန်မာမိသားစုတွေနဲ့ကျွန်တော်တို့တွေ့ခဲ့တာပေါ့နော်သူတို့ ਨੇ ကျွန်တော်တို့ Facebook နဲ့အဆက်အသွယ်ရှိပြီးတော့အဲ့ဒါသူတို့နေရဲ့ သူတို့ကလည်း Netherlands ဖြစ်နေ Netherlands ဖြစ်နေကျွန်တော်တို့မနေ့ကနေတဲ့နေရာနဲ့ဒီနေရာလေးကမိနစ်30လောက်သွားရတယ်ပေါ့အဲ့တော့ကျွန်တော်တို့ on the way လည်းဖြစ်တယ်တွေ့ကျင်တာလည်းကျွန်တော်တို့ဝင်ပြီးနှုတ်ဆက်တာပါကျွန်တော်တို့ကခီးစရာအများနဲ့ပြောင်းနေတော့သူတို့ ਨੇ ကြိုးတော့မချိန်နာမိဘူးမချိန်နာပြီးတော့ကျွန်တော်တို့ဒီနေ့မနေ့မှာဆက်သွယ်ရင်းနဲ့သူတို့အပြင်သွားနေလို့အဲ့ဒါကျွန်တော်တို့သူတို့ ਨੇ တွေ့ဖို့အောက်မှာခဏလေးစောင့်နေရပါသူတို့လည်းပြန်လာနေပါပြီကျွန်တော်တို့အရင်အားလဲနာပါတယ်ကျွန်တော်တို့ကြောက်ကျွန်တော်တို့အခုလိုပြန်လာရတာကျွန်တော်တို့ကလည်းအဓိကကတော့တွေ့ပြီးနှုတ်ဆက်ချင်တာပေါ့နော်အန်ဒီတို့ကိုထွန်းတိုက်တို့နောက်သူကလေးတွေသူမိသားစုနဲ့ပါဒီနေ့ကျွန်တော်တို့Amsterdam မှာတညအိမ်မယ်မနေ့ကညရင် destination ကိုရှောက်ပါပြီ3လပါတကယ် 3လမှာရောက်လာအိမ်မက်လို့ပဲနော် Yeah အဲ့ဒီလိုပါသူကဘယ်လိုပြောမလဲလက်စစ်ဟိုတနေ့ကိုဘယ်လောက်သုံးလဲဘယ်လောက်မီတာဘယ်လောက်ကီလိုဝတ်သုံးလဲဒီလက်စစ်ကို gas ကိုသူကဟိုလုပ်လို့ရတယ်ကွာဟိုတလားတာဘယ်လောက်တလားကိုဘယ်လောက်သုံးနေတာဆိုအကုန်ဒီပြန်ကြည့်လို့ရတယ်သူရှင်မအဲလမ်းမှာလမ်းရောက်နေလို့ရက်စမီမပိတ်ခဲ့တာတို့ဟိုဟီတာမပိတ်ခဲ့တာပေါ့ကျွန်တော်တို့ဒီမှာဟီတာရှိတာပေါ့ဒါမပိတ်ခဲ့လို့ဒီကောင်းလမ်းပိတ်လို့ရတယ်လမ်းပိတ်လိုက်လို့ရတယ်ပြီးတော့တလားတစ်ခါတော့ဘယ်လောက်ပူသုံးလိုက်တယ်အစားအဲ့လိုမျိုးပြန်ပြီးတော့ချားချက်ပြပြီးဒီမှာလာဟိုနှိမ့်လိုက်တာလေ
ဒီမှာဆိုရင်ဒီကဒါတော့ August ဟာဒီမှာဒါဆိုရက်နေဟာ ဘယ်နေ့မှသုံးလို့များသွားတယ် ဒီမှာကီလိုဝက်လေးရှိတယ်တစ်ချက်ကြည့်လိုက်ဒီမှာဒီနေ့ဆိုတာဒီနေ့အတွက်ဘယ်လောက်ကီလိုဝက်ဒီနေ့ဆိုဘယ်လောက်ဝက်သူက gas ဆိုဟိုဗောလေgas ဆို gas ဒါဆိုမီတာပေါ့မီတာဘယ်လောက်ဝက်သုံးလဲဒီမှာဒါဆိုပတ်စံနှိပ်လိုက်ရင်ဒီပတ်စံနှိပ်လိုက်ဒါပတ်စံတစ်ယောက်ဘယ်လောက်သုံးနေရဆိုတာပြပေးတယ်ဒါအလျက်စစ်ကုမ္ပဏီပဲအလကားလာတက်ပေးသွားတာ ပြောဒီမှာလက်စစ်က2မျိုးရှိရဟုတ်လားဟုတ်တဘာဝဒီအဓိကဒီဟိုလေအားလျက်စစ်ကပုံများတယ်လေအားထုတ်တဲ့ဟာပုံများတယ်ဟိုလေအားခုနောက်ပိုင်းတော့ဘာလို့ဒီယထာလန်းနေရစအခုယထာမှာပြည့်ဒီလျက်စစ်ရစလေအားလျက်စစ်တဲ့သုံးနေတာသူကအဲ့ဒီကိုသူတို့ကုမ္ပဏီဒါအဲ့ကုမ္ပဏီကနေပြီးတော့သူတို့ဒီကဆက်လာတက်ပေးသွားတယ်ဒီနိုင်ငံလုံးဒီကောင်လွှမ်းချုံတာကျွန်တော်ဘဝမှာဆို MBT ပေါ့ဘဝမှာ အဲ့ဒီကိုပေါ့သူဒီမှာကုမ္ပဏီကအများကြီးပဲကျွန်တော်တို့ဒီ MBT ဗမာပြည်ကပုံစံပြောရရင်ဖုန်းလိုင်းရွေးသလိုမျိုးပဲကုမ္ပဏီတွေကအကုန်တစ်ခါကျရင်ကိုကဖုန်းနံပါတ်စိမ့်နေတယ် unknown call ဆိုပြီးဖုန်းခေါ်တယ်အဲ့ဒီကုမ္ပဏီကတခုတခုငါတို့ကုမ္ပဏီနဲ့ join မလား promotion လာ မင်းတို့ဘာ promotion နှက်လာ အမေအဲ့ဒါမရွေးတော့ကျွန်တော်ဒါပဲတောက်လျှောက်ရောက်ခရေက9နှစ်ရှိဆိုတော့ဟိုဘာမှအရှုပ်ရှင်းလည်းမရှိဘူးကွာဟိုမီတာလဲသူတို့ဘယ်လောက်သုံးတယ်ဘယ်လောက်ယူလဲဆိုတာကျွန်တော်လည်းမြင်ကြမြင်နေရအခုဒီမှာဆိုဒါ application ထားပါအခုဒီမှာဒီထဲမှာဆိုရင်ဒီမှာဒါကျွန်တော်အခု2020မေကြရင်ကျွန်တော်125ချက်ပြန်ရမယ်ဒါအခုအကုန်မပေးရသေးဘူးဟုတ်ဒါဒီ3လ4လစာလောက်အနည်းချုပ်ပြီးကြိုသွင်းထားတာပေါ့ကြိုသွင်းထားတာဒီလောက်အမောင့်ကြိုကျွန်တော်ပတ်စံရှိသေးတယ်သူတို့ပြန်ပေးမယ်ဆိုတာသူတို့တစ်ခါလေးပေါ်တယ်တဘောအဲ့လိုမျိုးပြီးတော့ဒီ app နဲ့အိမ်ုံဒီပါ control လုပ်လို့ရတယ်ဒီမှာအခုကျွန်တော်သုံးနေတာဘယ်လောက်ကီလိုဝက်ရှိတယ်လျှက်စစ်မီဒီနေ့တော့ gas ဘယ်လောက်သုံးထားလဲသူအကုန်ဒါဆိုခုနအတိုင်းပဲဖုန်းဒီစခရင်တိုင်းပဲဒီမှာသူကကွန်ပြန်ပြပြီးတယ် app မှာကွန်ပြန်ပြဘယ်အချိန်မှာဘယ်လောက်သုံးနေတော့ဒါဆိုဒီမှာသူနှိပ်လိုက်တာနဲ့သူပေါ်တယ်နေပါဘူးသူ software စက်ကတော့ software update တွေပါလုပ်တယ်ဒါပေမဲ့ internet တော့လိုတယ်အလားတဟာလည်းဖြစ်တော့ပေါ့ကျွားလေးစနေကြတော့တခါကျသူကပြောသေးတယ်မင်းဘာတွေ waste တုံးလဲဆို waste check ကတော့ပါသေးတယ်အဲ့ကောင်ကသူပြန်ပြီး waste check ကပုံမှန်နဲ့ပို့သုံးနေလဲသူ remind လုပ်ပေးတယ်ကျွန်တော်ဒီမှာဆိုအခုသူပြီးခဲ့လားဟိုရှိလိုက်လို့ပူတော့ကျွန်တော်အဲကုန်လေးလာအဲကူလာလေးသုံးတယ်အဲ့တော့သူမီတာပို့သွားတယ်မင်းတို့ဒီလား6ယူရိုပို့သွားတယ်ဒါပေမဲ့ရာသီဥတုပို့တယ်အဲ့လိုမျိုးလေးသူ remind လုပ်ပေးတယ်ကျွန်တော်โอเคပါမီတာလက်တော့ပြန်ငိမ့်သွားတယ်တော့ weather လည်းကြည့်လို့ရတယ်โอเค Hello bye bye โอเคမိုင်ပဲရောက်ပုံလဲတတပါလားဘိုင်တတအလုံးတတ See you Rangoon See you Rangoon ဆိုတော့မှပြောရင်းဆိုရင်လည်း तू က Amsterdam မှာဖုန်းကြောင်းရှိတယ်မြန်မာဖုန်းကြောင်းရှိတယ်တဲဖို့ခက်ခဲရှိတယ်ဆိုမြန်မာဖုန်းကြောင်းမှာသူအိတ်ကြမယ်ဆိုပြီးတော့မြို့ထဲသွားဖို့ကြတော့ဒါနည်းနည်းဝေးသွားအဲ့တော့သူလည်းအဝိစားတစ်စုံကောက်ယူပြီးတော့ကျွန်တော်ဆိုင်ကပေါ်တင်ပြီးတော့ကျွန်တော်ကလည်း helmet ကလည်းအပူတစ်စုံကကွက်တီရှိနေရှိတော့အမှထွန်းတိုက်ကိုတင်ပြီးတော့တခါလေကျွန်တော်တို့ဟိုသွားတာဆိုအဲ့ကနေကျွန်တော်တို့သူ့ရဲ့မြို့လေးကနေတစ်ဆင့်ဖုန်းကြောင်းသွားကြတာလူတင်ဘော့စ်မြို့ကနေနယ်သာလန်နိုင်ငံရဲ့မြို့တော်အက်စတာဒမ်ကိုသွားတဲ့လမ်းမှာတော့ထွန်းတိုက်လည်းအတူလိုက်ပါခဲ့ပါတယ်။လမ်းတစ်လျှောက်မှာရာသီဥတုတာယာပြီးတူးမြောင်းတွေကိုစနစ်တကျတူးဖို့ကရှည်လန်းခီးဖြစ်အသုံးပြုထားတာကိုတွေ့မြင်ရပါတယ်။နယ်သာလန်နိုင်ငံရဲ့တူးမြောင်းတွေတာယာလှပတယ်လို့အားလုံးကြားဘူးထားသလိုပါပဲ။တကယ့်ကိုနာမည်ကြီးထိုက်ပါတယ်။ဖုန်းကြောင်းတော့ဒါပေမဲ့ဖုန်းကြီးကအဲ့မှာတကယ်လေပတ်တဲ့တွေနေရာများတဲ့ဒီလျားလက်စစ်တွေဘာညာနဲ့လှုပ်ထားတဲ့ပုံစံမျိုးလေးဗျတော်တော်လေးလာဇန်စီဆွန်အဲ့ဒီနေရာလေးကိုသွားကြတာပေါ့နော်မဆရာတော်ကလည်းအဲ့မှာရှိနေဆရာတော်တခါတည်းဖူးမြော်ရင်းနဲ့ကျွန်တော်တို့ခွင့်ပြုချက်လည်းတောင်းပေါ့အဖြစ်ကျွန်တော်နေရာတော်တော်အဲ့ဒီလည်းများမြန်မာပြည်ကအဲ့ဒီလည်းများအတူကြီးလည်းကျွန်တော်တို့မမိနေကြအဲ့ဒါနဲ့တပ်ပုံတွဲရိုက်ပေါ့နော်
တာရန်ကနေခီးဆက်လက်ထွက်ခွာပြီးတဲ့နောက်လမ်းမှာဝင်ရောက်ဖြစ်ခဲ့တာကတော့ Sunny Chest ကိုပါတာယာလှပလို့နဲ့ Sunny Chest ကတော့ Estaran မြို့အနီးမှာရှိတဲ့ဇန်ဒန်ရဲ့ Dash မြို့တွေကဒေသတစ်ခုဖြစ်ပါတယ်။တမိုင်းဝင်လေးရဟတ်တွေရဲ့ပုံစံကွဲပြားတဲ့အစိမ်းရောင်တစ်သားအိမ်လေးတွေရဲ့က1800ရာစုနဲ့1900ရာစုဝန်းကျင်ကရွာလေးတွေရဲ့အသွင်သဏ္ဍာန်ကိုပြန်လည်ဖော်ဆောင်လေးရှိပါတယ်။ရွာလေးမှာဆိုရင်ခီးသောဧည့်သည်တွေကိုဆွဲဆောင်ထားတာကတော့ဒေသထွက်ကုန်တစ်ခုအနေနဲ့အမျိုးအစားစုံလင်တဲ့ဒိန်ခဲတွေပဲဖြစ်ပါတယ်။ဒိန်ခဲတွေကိုတော့နွား၊စိတ်၊သိုးတွေကနေရရှိတာဖြစ်ပြီးလယ်သမားတွေကပြန်လည်ပြုတ်လို့ရောင်းချတာလို့လည်းသိရပါတယ်။ဆန်နီချက်ရဲ့အလှပတွေခန်းစားရင်ထွက်ခွာလာခဲ့ကြပါတယ်။ဆိုတော့ထူးထူးခြားခြားသူကဘာလေးရှိသေးလဲဆိုတော့သူကကွန်ဖနက်တွေသူတို့ရဲ့ရိုးရာကွန်ဖနက်လေးတွေကိုလုပ်တဲ့အလုပ်ယုံလေးတွေကွန်ဖနက်နဲ့ပတ်သက်ပြီးတော့ပစ္စည်းပေါင်းမြောက်များစွာပေါ့နော်မတော်ကြိတ်လေးတွေတို့ကွန်ဖနက်တကယ်စီးလို့ရတဲ့ကွန်ဖနက်လေးတွေတို့အမတ်တရသိမ်းထားလို့ရတဲ့ကွန်ဖနက်အလှလေးတွေလုပ်တဲ့ဟာလေးပြီးတော့ခုရှိမှာပဲကွန်ဖနက်ကိုသူတို့တက်တာကိုအစင်စင်ခုတ်ဖြတ်ပြီးတော့ကွန်ဖနက်ကိုဘယ်လိုလုပ်လိုက်တဲ့ဟာလေးဆိုအမျိုးတရုပ်ပြတဲ့ဟာလေးအစိုးရ workshop လေးနေရာလေးကျွန်တော်ဝင်ကြည့်ကြတော်တော်လေးကိုလှတယ်အမှန်အများကြီးပဲဟုတ်တယ်အမှန်တရားလေးတော့ကျွန်တော်တော်ကြိတ်လေးပဲကျွန်တော်ဝယ်လာပြီးတော့ပြန်လာတာဆိုတော့အဲ့ဒီနေရာလေးရှုခင်းနေတော်တော်လာပါတယ်နောက်ထပ်ဝင်ရောက်လဲပတ်ဖြစ်ခဲ့တာကတော့တစ်သားဖက်နဲ့ပြလိုက်ပဲဖြစ်ပါတယ်ဒီပြရိုက်ကတော့အလုတ်ခန်းပြရိုက်ဖြစ်ပြီး George နဲ့ Anarchy Kuwishman တို့က1984ခုနှစ်မှာစတင်တည်ထောင်ခဲ့ပါတယ်ဒီပြရိုက်မှာတော့လုပ်ငန်းခွင်စီးနဲ့အထူးအခမ်းအနားတွေမှာစီးတဲ့တစ်သားဖက်နဲ့မျိုးစုံကိုပြသထားပါတယ်နှစ်စဉ်နှစ်တိုင်းကဘာလှည့်ခီးသွားတသန်းကျော်ခန့်လာရောက်လည်ပတ်လေးရှိတဲ့နေရာလေးဖြစ်ပါတယ်ရောက်ရှိချိန်မှာတော့ IBEC ဆရာတော်ဒေါက်တာအရှင်သောဘိတကိုတွားရောက်ဖူးမြော်ရင်ဆရာတော်ရဲ့ကျောင်းမှာပဲတဲခုဖြစ်ခဲ့ပါတယ်။ So အဲ့ဒီကကျွန်တော်ဆရာတော်လက်ဖူးပြီးတော့ခွင့်ပြုချက်လည်းတောင်းပြီးတော့အမှကျွန်တော်ညီလေးတွန်းတိုင်းနဲ့သူဘုံကြောင်းတွားကြတာပေါ့နော်။ဘုံကြောင်းနာမည်လေးက IBEC ဟုတ်လား International Buddhist Educational Center ဒါဘုရားဘာသာပြန်ပွားရေးနဲ့လည်းပတ်သက်ပြီးတော့တရားထိုင်တဲ့နေရာလေးရောဘာလေးရောရှိတယ်အဲ့ဒီမှာဘုံကြောင်းဆိုရင်တက်ကြီးဘုံကြောင်းမဟုတ်တော့တိုက်ခန်းလေးထဲမှာပါပဲအဲ့မှာတွားပြီးတော့ပစ္စည်းချပြီးတော့ကျွန်တော်မြို့ထဲကိုတစ်ချက်ထွက်လဲတယ်မြို့ထဲမှာကကျွန်တော်အမာမီဆိုရဲ့ဆိုင်လေးမြန်မာဆိုင်လေးဟုတ်တယ်သူ့ရဲ့ဆိုင်လေးကိုကျွန်တော်တမင်းဖိတ်ကျွေးရတဲ့ကျွန်တော်အမှစားပြီးတော့ AC မြို့ထဲတစ်ချက်တွားလဲတယ်အညာဘုံကြောင်းမှာပဲပြန်ပြီးတော့အိတ်လိုက်ကြတယ်နောက်နေ့တော့ကျွန်တော်တို့အမှရှိရဆရာတော်ရေပေါ့နော်ကျောင်းလိုက်ဆရာတော်ရေနောက်ဆရာတော်စီလာလေတဲ့အင်္ဂလန်ကဆရာတော်တစ်ပါးရှိသေးတယ်သူတို့ကိုကျွန်တော်တို့အမှနေစုံလေးကတ်တယ်နောက်ကျွန်တော်တို့ဒီတက်နိုင်တော့လေးပေါ့နော်ကျွန်တော်ဌာနပြုတယ်ဒီနမေပုံညာဒီနမေပုံညာဓမ္မဒါနနိဗ္ဗာန်တပစ္စယောဟောတုခေါ်ဆက်ကြကြမယ်တပိတိယောဝိဝဒံဒုတောကောဂောဝိနတတုအာလေဘောမန္တရာယတုပိတိကာယုကောဘောဘာဒီဝရဏဒီလိုက်တာနေဇာဥဒကရာယိနောသတာရောဓမ္မဝတ္တံတိအာယုဝနောဒုက္ခံပလံသာလူတာပါရိဝါဒကျွန်တော်တို့အဲ့ဒီကတော့ညမှာပေါ့နော်အင်္ဂလန်ကိုသွားဖို့ကျွန်တော်တို့ကတင်မောစာစီရတော့မယ်အဲ့တော့ကျွန်တော်တို့ပစ္စည်းတွေပြန်ပြီး pack လုပ်ဘယ်ဟာတွေအသုံးလို့မလဲအထူးဖြင့်စာဝတ်စာနယ်ပေါ့ကျွန်တော်တို့အဲ့ဒါပြန်ပြီးတော့ပြန်စီးတယ်ကျွန်တော်လန်ဒန်ဝင်မဲ့နေရာပေါ့နော်အဓိကကျွန်တော် Richard ကလည်းအကြံပေးလိုက်တော့ကျွန်တော်ဒီ Hook Holland ဆိုတဲ့နေရာလေးကိုကျွန်တော်သိသွားတာအဆောင်ကျွန်တော်တိကိုမသိပါဘူးဒီ Hook Holland လေးကိုအင်တာနက်မှာကြည့်တင်မောလက်မှတ်ကိုကျွန်တော်အဲ့အနေပဲဝယ်လိုက်ရတယ်ဝယ်ပြီးတော့ကျွန်တော်အဲ့တင်မောချင်းကိုကျွန်တော်ချိန်ပြီးတော့ကျွန်တော်သွားရတာပေါ့
ခဏကျွန်တော်ဖုန်းကြောင်းမှာလည်းစာရေးစာတမ်းလည်းတည်ချက်ပြင်ဆင်ထားတာအဓိကတော့ကျွန်တော်က UK လန်ဒန်စိတ်ကောင်းဝင်ရမှာဟိုစိတ်ကောင်းဝင်တဲ့အချိန်မှာကျွန်တော်တို့ကပြင်ဆင်မဲ့ custom process ရှိတယ်အဲ့ဒါခက်တိုင်းကိုရီးယားစာရေးစာတမ်းနဲ့အစဉ်ဖြစ်အောင်အဲ့ဒီကကျွန်တော်တို့သွားတာနည်းနည်းတော့ကြားတယ်အမ်စတာဒမ်ကနေကျွန်တော်တို့တနာရီခွဲ2နာရီလောက်ကြာမယ်ထင်တယ်ဟုတ်တယ်အဲ့တော့ကျွန်တော်တို့ညလုံးမောက်စီရမယ်ဒီတစ်ခေါက်ကတော့တင်ပေါ်ပါ9နိုင်စီရမှာဟုတ်တယ်အဲ့တော့ကျွန်တော်တို့ကကြိုပြီးတော့သွားတယ်သွားတော့ကျွန်တော်တို့အဲ့ဒီ Hook of Holland အဝင်သားလေးမှာသူကလမ်းอ่ะပေါ့နော်ကျွန်တော်တို့တောက်လျှောက်တော့ပြတာတင်မောစိတ်ရှိရနေရပြတာပြီးတော့တနင်္လာလဲကြာတော့ကျွန်တော်လမ်းပြောက်သွားသေးတယ်စိုင်းမို့ကလည်းရှာလို့မတွေ့တော့ဘူးဘေးနားလူတွေမေးကြည့်တော့သူကလည်းဒီဘက်သွားဟိုသွားဆိုပြီးကျွန်တော်တို့အဲ့နားမှာတော့နည်းနည်းလဲလိုက်သေးတယ်လဲပတ်ပြီးတော့မှနောက်ဆုံးကျမှကျွန်တော်တို့မှန်းပြီးတော့ပေါ့နော်သွားရင်နဲ့ဟိုတနင်္လာလေးသွားတယ်တင်မောမြင်နေရတယ်အဲ့တင်မောထိကိုကျွန်တော်တို့အဲ့မြို့ကြားထဲနဲ့သွားတာစိတ်ပူသွားသေးတယ်ဟာနောက်ကျရင်တော့သွားပြီပေါ့နော်ကျွန်တော်မရအဲ့မှာတန်းစီနေတော့အဲ့မှာအဆောက်အဦဆောင်နေတာတော့ပိုင်ထုနေဟုတ်တယ်မလားဟုတ်တယ်ပိုင်ထုနေအဲ့မှာတောင်းနေအဲ့မှာကိုရီးယားလည်းဒီတင်မောကိုစီးပြီးမနဲ့မိုးလင်းတာနဲ့ကျွန်တော်တို့ရဲ့ destination ဖြစ်တဲ့လန်ဒန်ကိုရောက်ပြီစိတ်တော့မသိဘူးကျွန်တော်တို့ရိုးမရွာကြီးဖြစ်နေတယ်တင်မောစီးကဒီတစ်ခေါက်စီးရတာအပျော်ဆုံးပဲဘလို့အခက်ခဲနဲ့တွေ့ရမလဲတော့မသိသေးဘူးဒါပေမဲ့ရာတွေ့တဲ့အခက်ခဲကိုကျွန်တော်ဖြေရှင်းရတော့မှာပေါ့အဓိကကတော့အဲ့တော့ကျွန်တော်တို့အမြန်ဆုံးရောက်ချင်နေပြီကျွန်တော်တို့ပေးဝင်မလားပေးမဝင်ဘူးလားဘာဆိုင်စလမ်းများလို့မလဲဟုတ်တယ်ဘာများမှားခဲ့ပြီလဲနိုင်ငံကိုမထွက်ခင်မှာတို့ဒီလူလေးကပြစ်မှုတွေကျူးလွန်ခဲ့လားဘာညာကြီးလဲစစ်တဲ့ system တွေပါရှိတယ်သူတို့စီမှာဒီ second number တွေကား number တွေနဲ့ပေါ့ဟုတ်တယ်သူတို့ဟိုဘာလဲဟို ticket ထိထားရလဲရှိရတယ်ကျွန်တော်က ticket ထိထားရလဲရှိရပြီးကြားထဲမှာဟိုမြို့ထဲမှာတော့ဘာလို့ခါ speed limit ကိုမသိဘဲနဲ့မောင်းမိရဲ့နေရာရှိရဘယ်နေရာမှာကိုယ်ကင်မရာနဲ့ထောက်ပြီးတော့ဖမ်းထားပြီးလာပါညာဒီအဲ့ဒါလေကျွန်တော်ဒီတနိုင်ငံဖြတ်တိုင်း custom တွေဝင်တိုင်းကျွန်တော်ပူပန်ရတဲ့ဟိုအပိုင်းလေးပေါ့နော်အဲ့တော့ပြီးရင်ကျွန်တော်တို့သူပါကင်းပေါ့နော်ကျွန်တော်တို့ဟိုတချို့နေရာကျကျွန်တော်ရက်တယ်အဆင်ပြေတော့ရက်သွားတယ်ဒီနေရာပေါ့နော်သွားပြီးပြန်လာနိုင်ဘောတော့သွားပြီးပြန်လာတယ်အဲ့တော့အဲ့ထားတယ်မှာဘာဖြစ်သွားလဲကျွန်တော်လည်းမသိဘူးပေါ့နော်အဲ့လိုမျိုးလေးတော့စိတ်ပူတယ်စိတ်ရင်ကုန်နဲ့အမှစောင့်နေခါစံတော့မဝင်ခင်ဆိုဒါကျွန်တော်ရဲ့လန်ဒန်မြောက်ခင်ညနေခင်းပေါ့ဗျာဟုတ်တယ်အဓိကကျွန်တော်တို့လမ်းမှာတောက်လျှောက်ကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေရာသီဥတုပြောင်းလဲလေအကုန်လုံးတွေကဒီကနေ့ပြောရင်ကျွန်တော်တို့ရဲ့ကြီးမှန်းချက်ကြီးကိုတွားဖို့နေရာကိုမရောက်ခင်မှာကြုံတွေ့ရတဲ့အရာလေးပေါ့နော်ဆိုတော့ဒီအရာလေးဘာကြောင့်ဖြတ်ကျော်ခဲ့ရလဲဆိုတော့အဓိကတော့ဒီနေရာကြီးကိုကျွန်တော်ရောက်လာခြင်းကိုကြီးထားတဲ့ဒီဆိုင်ကိန်းနဲ့ပဲကျွန်တော်ဝင်လာခြင်းနဲ့တွားခြင်းနဲ့ကျွန်တော်တို့လုံးဝ forward ဖြစ်နေဟုတ်တယ်အရောက်ပေါ့နော်တွေ့နေရဆိုတော့များတယ်Zenichess ကနေဆက်လက်ထွက်ခွာလာပြီးတဲ့နောက်ရောက်ရှိခဲ့တာကတော့ Hook of Holland ပါဒီကနေမော်တာလော့ရဲ့ဥတီယာပန်းတိုင်ဖြစ်တဲ့ UK ကိုတော့တင်မောစီပြီးခီးဆက်ရမှာပါကျွန်တော်တို့တင်မောကိုရောက်ချိုးရပါတေချာကြီးပေါ့နော်လုံးဝတက်ကြွပဲဒီခေါက်ကျွမ်းနေကျွန်တော်တင်မောလည်းအများကြီးစီးတာလေအဲ့ညကျွန်တော်ဖွင့်ပြောစိတ်ကတမျိုးဖြစ်နေတာလေစိတ်လှရှာတယ်ညရုပ်ရှင်တွေလည်းကျွန်တော်ကြည့်ကြတယ်ဟုတ်တယ်အစားတောက်လေးလည်းယူအမှာပေါ့နော်သူကတင်မောတော့တညလုံးဒီဟိုဘားတွေရောကောင်းတာလည်းအကုန်လုံးဖွင့်ထားတာ casino area လည်းသူကဖွင့်ထားတာရုပ်ရှင်ရုံဆိုလည်း free ဝင်ကြည့်ဘာလို့လောမှမသိနှစ်ယောက်ဒါဟိုရုပ်တဲ့လမ်းပျောက်သွားတာပေါ့နော်တောက်လျှောက်ကျွန်တော်လာမယ်ဆိုတော့ဒီနေရာပဲလာတာဟုတ်ဆိုဒီအချိန်မှာကျတော့ UK ကနေသူ့ရဲ့ beyond ပေါ့နော်ကြော်ပြီးတော့ထပ်စဉ်းစားဖို့ဆိုတော့ကို့မှာဘာ data မှမရှိသေးဘူးကုန်းထိပ်ပေါ်မှာရောက်သွားလို့ဖြစ်နေအဲ့ဒီမှာကျွန်တော်ဘာလို့မှမသိရနဲ့ရုပ်ရှင်ကြည့်တော့လဲရုပ်ရှင်ပြတော့လဲရုပ်ရှင်ကြည့်တော့လဲစိတ်ကမဝင်စားအောင်ရုပ်ရှင်ဘာကမှတော့ဘူးပြီးတော့အရန်ကြီးပေါ့နော်စိတ်ကလှုပ်ရှားပြီးတော့အဲ့ဒီထဲကကျွန်တော်မှပြန်အိတ်လို့မရတော့ကျွန်တော်ကလည်းအဲ့နဲ့ညောက်တာကော်ဖီသွားပြီးတော့ကျွန်တော်တောက်ပြီးတော့အဲ့မှာညောက်တာဆွေးနွေးမှပြီးတော့ဝင်အိတ်တော့လဲတကယ်တမ်းပြောလဲမိတ်ပြုံဟိုဘက်လိမ့်လိုက်ဒီဘက်လိမ့်နိုင်တယ်တင်းဘောကတော့တော်တော်ညင်တလေးကိုခုံမောင်းနေတာဟိုတင်းဘောမူးတာဘာကြောင့်မရှိဘူး Good morningဆိုတော့ကျွန်တော်ဒီမောမှာညနေအခန်းလေးပါကျွန်တော်ဆိုပါဦးပြပါလေကိုတိပါပဲလဲလေးစမ်းကြည့်ဆိုတော့ပေါ်တဲ့အောက်တဲ့ပြီးရင်အမကျော်တိုင်းကုန်နေရစားလုပ်ထားပြီးတယ်ပလပေါလေးတော့
ခဏမှလည်းချိန်လို့ရအောင်ကောင်းနေစားရည်ချိတ်တာဒီချိုကအင်းတော့နားလည်းကျွန်တော်ဒီချိုထားပြီးတော့တော်ရင်No, 7:30. 7:30. Okay. Location. First truck driver go up first Okay. after arrival. Then motorbike. It's 7:30 European time. European and Yeah, the other one. yeah, 2 hours more. Okay. Yeah. Okay. So take your time. We thought we were like we woke up early. Yeah, very early. Yeah. So but we thought everyone is gone. Where you from? Far away? Yeah. Birma. Burma. Yeah. Nice. And now you traveling in Europe? Yeah, we came with motorbike. Yeah. Oh, nice. Yeah. Are you allowed to travel from Burma then? Yeah. Myanmar. Myanmar, yeah. Burma was. long Yeah, time. yeah. You like cappuccino or black coffee or? For me, black. Yeah. Cappuccino, please. Okay. 1, 2, 3. Thank you so much You for the like coffee. sugar? Yeah. Milk is there, yeah? Okay, ciao. Thank you. What See is you. thank you in your language?ကျေးဇူးတင်ပါတယ် Thank you, man. Thank you. Nice journey. Yeah, thank you. မနေ့စောစီကျွန်တော်စင်းလာတာနေအောင်နေထွက်တာနဲ့ပါနဲ့ကြည့်ဖို့ပေါ့နော်ဒါပေမဲ့တင်ဘောက9နိုင်ခွဲမှရနောက်2နိုင်လိုသေးတယ်ပြီးတော့လည်း2နိုင်ခွဲတော့လိုသေးတယ်အဲ့တော့သူကအစ်နေပြီးတော့ကျွန်တော်ဘယ်ရလာဘယ်ရတော့စားပြောနေမှာအမေကစောစောစီးထားကြတယ်ဒါမှာချအောင်အဲ့ဒါတီဗီတော့ကျွန်တော်ကော်ဖီနဲ့ခွဲတိုက်လာပါတယ်ခင်ဗျာ Cheers. Cheers ကျန်တော့မြင်နေရပြီနော်တန်းခွာတော့ဝင်လာပါပြီဆို ကန်နေတော့ဝင်လာတော့